ကျွန်တော်ဟာ LGBT တယောက်ပါ LGBT တယောက်ဖြစ်ရတာလည်းမလွယ်လာပါဘူးမိဘတွေကလည်းတအားလွယ်လွယ်လက်မခံနိုင်ကြဘူးတချို့ရဝစ်ချွေးလို့ပြောကြတယ်တချို့ကတော့ဒါအစိတ်ရောဂါတဲ့ကျွန်တော်ကတော့မယုံပါဘူးကျောင်းတော်တငယ်ချင်းတွေရှောင်သွားမှဆိုလို့ကျွန်တော်ကဂေးဆိုတာမပြောရခဲ့ဘူးသူတို့ပြောသလိုမျိုးဒါကလောက်ယူထားရမှာမဟုတ်တာမွေးကလေးကဒီလိုပဲဖြစ်လာတာလေဘဝတို့တငယ်ချင်းတွေနဲ့တွေ့ရတဲ့အခါသူရရှက်စရာမဟုတ်ဘူးလို့ပြောတော့မှကျွန်တော်အတက်မိပြန်တယ်တခါတခါကျတော့ကျွန်တော်စိတ်တွေမုန်းချက်ပြီးကုကေရမဲ့တယ်လို့ခံစားရတယ်နောက်ွယ်မှာလူတွေပါပြောနေကြမလဲဆိုတာတွေးပြီးတော့ကျွန်တော်စိတ်ထဲမလုံးကြုံဘူးဒါနဲ့ပဲလူတွေနဲ့ဝေးဝေးနေဖြစ်လာတယ်ဒါရီတောက်ထက်ရင်ဆိုင်ရတာတော်တော်ကိုခက်ခဲတယ်အရန်ဆိုးတဲ့နေ့တွေမှာဆိုအလုံးအောင်ထားခဲ့ပြီးတော့ဘဝရည်နဲ့ရုံထက်သွားခြင်းတယ်ဘဝကိုလွယ်လွယ်နဲ့အရှုံးပေးလိုက်တာထက်ကျွန်တော်တို့နားလည်ပေးကြမယ်တနေရာတော့ရှိအောင်ပါပါဟုတ်ပါတယ် I'm proud ရဲ့ရင်ဖွင့်ရာ Mandate Health Program က LGBT မိသားစုအတွက်အမြဲရှိနေပါတယ် LGBTIQ တွေအနေနဲ့ဘသူ့အမှဖွင့်ပြလို့မရပဲညှို့သိမ့်ထားရတဲ့မွန်းကျက်နေတဲ့ဝေခွဲများခံစားချက်များကိုရင်ဖွင့်ရာမှာလုံခြုံမှုရှိရှိနဲ့ရင်ဖွင့်ပြောပြလို့ရပါတယ်ကဲဒီတော့ခက်ခဲတွေကနေရှောင်ပြေးတာထက်သူတို့ကိုရင်ဆိုင်ပြီးကိုယ့်ရဲ့အရှိအတိုင်းကိုလက်ခံမဲ့တငယ်ချင်းများနဲ့ဖြတ်သန်းကြမယ်အခုဆိုရင်မိဘတွေကလည်း LGBTIQA ဟာမကောင်းတာတွေလုပ်နေရမဟုတ်ဘူးဆိုတာကိုသဘောပေါက်လာကြတယ်လေနားလည်ချစ်ခင်ပြီးတော့လည်းဗန်မိုးလာကြတယ်ဘဝတို့တငယ်ချင်းတွေရဲ့အားပေးမှုနဲ့အလုပ်ခင်မှာလည်းကြိုးကြိုးစားစားလုပ်လာတော့အားလုံးနဲ့လည်းရင်းနှီးသင့်မြတ်လာပြီလေလွယ်ကူစားရမဟုတ်ပေမဲ့အခုဆိုရင်ဘဝကိုအတူတူရင်ဆိုင်မဲ့စိတ်သူတယောက်လည်းတွေ့ထားပြီဘဝမှာအမြဲတမ်းပျော်ရွှင်အောင်နေနိုင်ရမယ်ဆိုတာကမှအမှန်တရားမဟုတ်ပါဘူးအဆင်မပြေတဲ့အချိန်တွေတွေ့ကြုံခံစားရတာလည်းအဆင်ပြေပါတယ်။အရေးကြီးဆုံးကတော့မိုးရေရာပြီးတဲ့အခါတက်တက်ပေါ်ထွက်လာတယ်လို့ပဲ။ကိုပိုင်ဆိုင်တဲ့တွေးရောင်မျိုးစုံကိုဝင်းဝင်းကြွားကြွားချပြပြီးခက်ခဲတွေကိုရင်ဆိုင်လိုက်ဖို့ပါပဲ။